ကတော့ပညာရေးအတွက်ကျောင်းကျူရှင်တင်နန်းများတက်ရောက်တဲ့အခါဒါမှမဟုတ်အလုပ်ကိုင်အတွက် CV form တွေဖြည့်သွင်းတဲ့အခါဒါမှမဟုတ်အသင်းအဖွဲ့တို့အလုပ်ကိုင်တို့မှတ်ပုံတင်သက်သေခံကပ်ပြားတစ်မျိုးမျိုးလုပ်ရတဲ့အခါတွေမှာ license ဓာတ်ပုံ passport ဓာတ်ပုံတစ်မျိုးမျိုးအလင်းစုံမျိုးလိုအပ်စမြဲပါပဲအဲ့ဒါလိုအရေးကြီးအမြန်လိုအပ်တဲ့အခါမိမိဖုန်းနဲ့တင် license ဓာတ်ပုံကိုအမြန်ဖန်တီးနိုင်ပါတယ်အဲ့တော့ဖုန်းမှာအစင်သစ်ရှိနေရင်လည်းအချိန်မရွေး printer ကနေဒါမှမဟုတ်မိတ္တူဆိုင်ကနေပြီးတော့အလွယ်တကူ print ထုတ်ယူနိုင်ပါတယ်ဟုတ်ကဲ့ပါဒီလိုဆိုရင်ဓာတ်ပုံတွေကိုအလွယ်တကူဘယ်လိုထုတ်နိုင်မလဲကဲကြည့်ကြအောင်ပါဖုန်းထဲမှာရှိပြီးသားပုံဒါမှမဟုတ်ရှစ်တဲ့ရရိုက်ထားတဲ့ဓာတ်ပုံကိုအသုံးပြုပြီးတော့ license passport ဓာတ်ပုံတွေကိုဖုန်းထဲမှာတင်ခက်လွယ်လွယ်ဘယ်လိုဖန်တီးကြမလဲ PixArt app နဲ့ license ဓာတ်ပုံ passport ဓာတ်ပုံတွေကိုအလွယ်ဆုံးနည်းလမ်းဖန်တီးပြသမှာဖြစ်တဲ့အတွက်ဖုန်းထဲမှာ PixArt app တွေတော့ထည့်သွင်းထားဖို့လိုပါတယ် Android ဖုန်းများအတွက်ဆို Google Play Store iPhone app များအတွက်ဆို Apple Store ကနေပြီးတော့ download နိုင်ပါတယ်မိမိပုံနဲ့ license ဓာတ်ပုံဖန်တီးမယ်ဆိုရင်နံပါတ်1မိမိကိုယ်တစ်ပိုင်းပုံကိုရှေ့တဲ့မျက်နှာမူပြီးတော့မိမိဖုန်းနဲ့ရိုက်ထားပါနံပါတ်2ရိုက်ပြီးသားပုံဖုန်းနဲ့အစင်မရှိသေးရင်လည်းပဲဖုန်းထဲမှာရှိတဲ့ရှစ်ပြီးသားပုံကိုပဲရှေ့မျက်နှာမူရိုက်ထားတဲ့ဓာတ်ပုံတစ်ခုခုကိုရွေးသုံးနိုင်ပါတယ်ဖုန်းနဲ့ရှစ်ပြီးသား PixArt app ကိုနှိပ်ပြီးဝင်လိုက်ပါမယ်ပြီးရင်ပွင့်လာပြီဆိုရင်အောက်မှာရှိတဲ့အပေါင်းလက္ခဏာလေးကိုနှိပ်လိုက်ပါမယ်ပြီးရင် all photo ကိုဆက်နှိပ်လိုက်အောင်နှိပ်ထားပြီးကျွန်တော်ဖုန်းထဲမှာရှိတဲ့ပုံတွေအကုန်လုံးပြပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ယခုလိုရှေ့မျက်နှာစာရှေ့မျက်နှာမူထားတဲ့ပုံတစ်ပုံကိုဒီမှာရွေးချယ်လိုက်ပါမယ်အဲ့တော့ဒီအန်ကယ်ကြီးပုံကိုကျွန်တော်နမူနာအနေနဲ့ပြသပေးပါမယ်ပုံပေါ်လာပြီဆိုရင်အောက်က crop ကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ထပ်ပေါ်လာတဲ့ crop ထဲကိုထပ်နှိပ်ဝင်လိုက်ပါမယ်အဲ့ဒီမှာကျွန်တော်ဒီ format size ကိုရွေးပေးရပါ custom size ကိုပဲရွေးပြီးတော့မလိုတဲ့အစိတ်ပိုင်းတွေကိုဖြတ်တောက်နိုင်ဖို့အခုလို crop လုပ်ပါမယ်နော်အဲ့တော့မျက်နှာခေါင်းပိုင်းချမ်းကိုပဲအဓိကရလိုတဲ့အတွက်ကျွန်တော်တို့အခုလိုအပေါ်ပိုင်းကိုပဲတိတန့်ရွေးပြီးတော့ crop ယူလိုက်ပါမယ် crop လုပ်လိုက်ပါမယ်အပေါ်ခေါင်းပိုင်းကိုဖြတ်တောက်ဖို့အတွက်ကို crop ဘောင်ခတ်ပြီးပြီဆိုရင်တော့အပေါ်ကအမှန်ကျစ်နေရာလေးချစ်ပေးလိုက်ရပါမယ်ပြီးရင်တခါကျွန်တော်တို့အောက်ကဒီ crop ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်ပါမယ်နှိပ်ဝင်ပြီးပေါ်လာတဲ့ adjust ဆိုတဲ့နေရာကိုနှိပ်ပေးရပါမယ်အဲ့တော့ဒါကတော့မျက်နှာအလင်းမောင်အတွက်ကို brightness နဲ့ contrast ကိုအတိုးလျှော့နည်းနည်းစီလုပ်ပေးခြင်းအပြင်မျက်နှာပုံမှုပြီးတော့ရှင်းရှင်းလင်းလင်းအနေထားလေးမြင်ရမှာဖြစ်ပါတယ်ကာလာအတိုးလျှော့အတွက်ကိုတော့ saturation ဆိုတဲ့နေရာလေးကိုနှိပ်မယ်ပြီးရင် amount လေးကိုအတိုးလျှော့လုပ်ပေးခြင်းအပြင်တအားအယောင်တက်နေတာကိုအကြောင်းလျှော့ပေးလို့ရပါတယ်နောက်တစ်ခါပုံရိပ်ပုံမှုပြတ်သားစေဖို့ကြတော့ clarity ဆိုတဲ့ဟာကိုနှိပ်မယ်အဲ့ဒီအမောင်းကိုအတိုးလျှော့လုပ်ပေးရပါမယ်တိုးပေးရင်ပို့ပြီးတော့ပုံရိပ်ပြတ်သားပါတယ်အဲ့လိုချိန်ညှိပြီးရင်တော့အပေါ်ကအမှန်ကျစ်နေရနှိပ်ပေးလိုက်ပါတခါအောက်ဘားတန်းက option နဲ့ cut out ဆိုတဲ့နေရာကိုနှိပ်ပေးလိုက်ရပါမယ်အဲ့တော့နှိပ်ပေးရင်လူပုံဝင်လိုချင်တဲ့အတွက်ကျွန်တော် person ကိုရွေးပေးရပါမယ်အဲ့တော့ person မှာအခုလိုလူတစ်ခုလုံးကိုရွေးချယ်ထားပါပြီအဲ့တော့ဒီမှာပုံရဲ့အပေါ်မှာရှိတဲ့မျက်လုံးပုံလေးကိုနှိပ်ဝင်လိုက်ရင်ကျွန်တော်ဖြတ်တောက်ပြီးသားထွက်မဲ့ပုံရဲ့နမူနာပုံစံလေးကိုပြပေးပါတယ်အဲ့တော့ဒီမှာနမူနာပုံရဲ့အနာသတ်မင်းတွေကိုကြည့်ရင် line လေးတွေပေါ်နေတာရှိပါတယ်ကျွန်တော်ဒါကိုညှိပေးဖို့အတွက်ကိုဒီမှာ erase ဆိုတဲ့ခက်ပြက်နေရာလေးကိုနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်စုပ်ချက်ကိုအထူအပါးကိုအခုလို size နေရာမှာအတိုး short လုပ်ပြီးညှိမယ်အဲ့တော့စုပ်ချက်အသေးလေးပဲရွေးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဖြတ်တောက်ထားတဲ့ပုံရဲ့နှခမ်းသားများပြပြဖြစ်အောင်လို့ iris ခက်ပြက် tool သုံးပြီးတော့ဖြော့အောင်ကျွန်တော်အခုလိုပေးရပါမယ်ပြီးတော့ကမျက်နှာပတ်လက်ဖြတ်တောက်ထားတဲ့မြင်းတွေ smooth ဖြစ်အောင်ချောမွေ့အောင်ညှိပေးမယ်အဖြတ်တောက် line တွေချောမွေ့လေမျက်နှာအစနှခမ်းသားအဆင်းရလေမမြင်ရလေဖြစ်မှာပါနမူနာပုံလေးတိုင်းပုံထက်ကိုသဘောကျပြီဆိုရင်အပေါ်မှာရှိတဲ့အမှန်ကျနေအောင်နှိပ်ပေးလိုက်ပါပြီးရင် fit ကိုနှိပ်ပြီးတော့ background အဖြူအောင်နောက်ခံအဖြူကိုရွေးပေးလိုက်ရပါမယ်ပြီးရင်တခါပုံရဲ့အပေါ်မှာပေါ်တဲ့ခက်ပြက်ပုံလေးကိုနှိပ်လိုက်မယ်တခါဆုပ်ချက်အထူပါးကိုရွေးလိုက်ပါမယ်ရွေးပြီးပုံကိုချဲ့ပြီးတော့ရင်နှရွက်နဲ့ပါးနားမှာရှိတဲ့အစင်းချောင်းလေးကိုပုံမို့ရှင်းလင်းပြည့်အောင်ညှိယူလိုက်ပါမယ်ခက်ပြက်လေးနဲ့ညှိယူရပါမယ်အနာသနေရာကြီးပြည့်ဖြစ်သွားပြီဆိုရင်တော့အပေါ်မှာရှိတဲ့မြားနေရာလေးကိုနှိပ်လိုက်ပါမယ်အားလုံးလုပ်ပြီးလို့ပြင်ပြီးသွားပြီဆိုရင်တော့ကျွန်တော်ဖုန်းထဲမှာသိမ်းဖို့အပေါ်ကမြားနေရာကိုနှိပ်ပေးလိုက်ရင်ဖုန်းထဲမှာ save လုပ်ပေးပါလိမ့်မယ်ခေတော့ကပြုပြင်ပြီးခုနစောနာပုံလေးကယခုလို gallery ထဲမှာရောက်ရှိပြီးသားဖြစ်နေပါပြီဟုတ်ပါပြီနောက်တစ်ဆင့်အတွက်ကကျွန်တော်တို့အပေါ်ကကုတ်ဝစ်စုံကိုရွေးချယ်ပေးရပါမယ်အဲ့တော့ကုတ်ဝစ်စုံကိုနှိပ်ပေးလိုက်ပါနှိပ်ပေးပြီးရင် auto ပုံပေါ်ရောက်သွားပါလိမ့်မယ်အဲ့တော့
ဒီမှာဒီအပိုင်းမှာနည်းနည်းစိတ်ရှည်ရပါမယ်အချိုးကြကြရုပ်နဲ့မျက်နှာနဲ့ဝတ်စုံနဲ့ကိုချိန်ကိုက်ပြီးတော့ညှိပေးဖို့အရေးကြီးပါတယ်ဒီလိုလောလောဆယ်ချိန်ဆပြီးပြီဆိုရင်ပုံအပေါ်မှာရှိတဲ့ခက်ပြက်ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရင်ကျွန်တော်တို့အောက်မှာဆုပ်ချက်ကိုအထူပါရွေးလိုက်မယ်အဲ့တော့ဆုပ်ချက်ဒီ size ကိုနည်းနည်းလေး32လောက်ထားပေးလိုက်ပါမယ်ပြီးလို့ရှိရင်ဒီထပ်ထားတဲ့အပေါ်ကနေပြီးတော့အခုခက်ပြက် erase tool လေးနဲ့ဖြည်းဖြည်းလေးသားသားရဖြတ်သွားပေးပါမယ်အပေါ်ထပ်ထားတဲ့ကုတ်အင်ကြီးအပေါ်လွှာရဲ့မလိုတဲ့အပိုင်းတွေကိုတော့ erase ခက်ပြက် tool နဲ့ဖြတ်နိုင်ပြီးတော့မှားဖြတ်မိသွားတဲ့အပိုင်းကိုတော့ပြန်ဖော်ခြင်းရင် restore tool စုပ်တာနဲ့ပြန်ဖော်ပေးရပါတယ်ကုတ်ရဲ့ site ကနည်းနည်းကြီးနေသလိုထင်ရပါတယ်ဒါကြောင့်မလို့လူမျက်နှာနဲ့ကုတ် site နဲ့အာဝင်ခွင်ကြဖြစ်အောင်နည်းနည်းလေးချုပ်ပေးလိုက်ပါမယ်ချုပ်ပြီးတော့အပေါ်နည်းနည်းတင်ပြီးညှိပေးလိုက်ပါမယ်အဲ့တော့အပေါ်အောက်အချိုးကျပြီလို့ယူဆပြီဆိုမှကျွန်တော်ထပ်တဲ့အခါမှာပေါ်လာတဲ့မလိုလားအပ်တဲ့ပုံနေရာလေးတွေကိုခက်ပြက်လေးနဲ့လိုက်ပြီးတော့ဖြတ်ပေးရပါမယ်ပြီးလို့ရှိရင်အမှန်ကျနေရာနှိပ်ပြီးတော့ထားလိုက်ပါမယ်တခါမျက်နာကအသားရည်ပြုပြင်မှုအတွက်ကို retouch ဆိုတဲ့နေရာကိုနှိပ်ပေးရပါမယ်အဲ့တော့အဲ့ဒီကိုနှိပ်ပြီးဝင်လိုက်အောင်ပါမျက်နာမျက်လုံးစပင်အမျိုးမျိုးပြုပြင်နိုင်ပေမဲ့ဒီမှာတော့ blemish ဆိုတဲ့နေရာလေးကိုပဲရွေးပြီးနှိပ်ပေးလိုက်ပါမယ်အဲ့တော့ blemish ကိုနှိပ်ပြီးဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ကဒီမှာ manual ဆိုတဲ့နေရာကိုပဲထပ်နှိပ်ပြီးဝင်မယ်ပြီးရင်ကျွန်တော်မျက်နာမှာအမဲအစင်းရာတွေဝက်ချန်တွေတင်းတိမ်တွေပြုတ်တွေဖြစ်နေတဲ့နေရာတွေကိုလိုက်ပြီးတော့တို့ပေးလိုက်ပါမယ်တို့ပေးလိုက်ရင်အလိုလျောက်မျက်နှာအခုလိုချောမွေ့အောင်ဖန်တီးပေးပါလိမ့်မယ်အလိုလျောက်ပဲသူ့ဘာသူပြုပြင်ပေးသွားပါတယ်ယခုဆိုရင်ဓာတ်ပုံရှင်ရဲ့မျက်နှာဟာအတန်အသင့်ချောမွေ့လို့သွားပါပြီမျက်နှာကိုအလှပြင်ပြီးသွားပြီဆိုရင်တော့အပေါ်ကအမှန်ကျစ်နေရာကိုထပ်ပြီးနှိပ်ပေးလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ tool နေရာကိုနှိပ်မယ်ပြီးရင်ထပ်ပြီးတော့နောက်ပေါ်လာတဲ့ tool ကိုထပ်နှိပ်ပေးပါမယ်အဲ့ဒီမှာ square ဆိုတဲ့ format လေးကိုကျွန်တော်ရွေးလိုက်ပါမယ်အဲ့ square format ထဲမှာမိမိတို့ပြုပြင်ထားတဲ့ပုံကိုစနစ်တကျလေးအချိုးကျကျဝင်အောင်ကျွန်တော်ချက်ကားပြီးတော့ရင်ထည့်သွင်းပေးလိုက်ရပါမယ် square ကွက်ထဲကို center ကျကျထည့်ပေးပြီးအပေါ်အမှန်ကျနေရာနှိပ်ပေးလိုက်ပါယခုဆိုရင်ကျွန်တော်လိုချင်တဲ့ဓာတ်ပုံကိုရရှိသွားပါပြီအဲ့တော့ဒါကိုစစ်ဖို့အတွက်ကိုအပေါ်မှာရှိတဲ့မြားနေရာကိုထပ်နှိပ်ပေးလိုက်ပါထပ်နှိပ်ပေးလိုက်ရင်ဖိုင်ကိုဘလို့ပုံစံနဲ့သိမ်းမှလဲ PNG နဲ့သိမ်းမှလား JPEG နဲ့သိမ်းမှလားမေးပါတယ်ပြီးဖိုင် site ကိုလည်းလိုချင်တဲ့အတိုး shot လုပ်နိုင်ပါသေးတယ်အဲ့ဒါလိုချင်တဲ့အတိုး shot ညှိပြီးပြီဆိုရင်အောက်က save ကိုနှိပ်လိုက်ရင်ဖြစ်ဒီပုံလေးဟာမိမိတို့ရဲ့ဖုန်းထဲမှာအသင့်အနေထားနဲ့ရောက်ရှိလို့နေပြီဖြစ်ပါတယ်အခုတော့ကျွန်တော်လိုရမှာသုံးဆွဲနိုင်တဲ့ကျွန်တော်ရဲ့ passport ပုံတော့မဟုတ် license ပုံကိုရရှိသွားပြီဖြစ်ပါတယ်ဟုတ်ကဲ့ပါယခုလို PixArt ကိုအသုံးပြုပြီးတော့ရင်ကျွန်တော်ဖုန်းထဲကပုံကိုပဲ passport ပုံဒါမှမဟုတ် license ပုံကိုဟလာလွယ်လင့်တကူပြုလုပ်နိုင်တဲ့နည်းကိုဖော်ပြသွားပြီးဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးအားပေးခဲ့ကြပါဦးနောက်တစ်ခါ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်မိပဲကြည့်နေတဲ့မိတ်ဆွေများကလည်းယခုပဲ subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုများမှာထပ်မံဆုံစည်းကြပါစို့စုံဒီကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye